ဒီဗီဒီယိုလက်ချာမှာတော့ကျွန်တော် SaveAs other format ဆိုပြီးတော့နာမည်ပေးထားပါတယ်ဒါကဘာလဲဆိုတော့ Microsoft Word ကနေ document file ကနေ PDF file ပြောင်းတာလို့PDF လို့ပြောလိုက်ရင်တော်တော်များများသိပါတယ်ဒါပေမဲ့ ebook လို့ပြောလိုက်ရင်တချို့လူတွေကမသိဘူးရှိသားတယ်နော်ဒီ ebook ဆိုတာ electronic book ပေါ့နော်ဒီ online မှာ online စာအုပ်ပေါ့နော် online စာအုပ်လို့ခေါ်ပါတယ် electronic book ebook ကို electronic book လို့ခေါ်ပါတယ်ebook တွေတော်တော်များများဒီ PDF format နဲ့ဒီနိုင်ငံခြားစာအုပ်တွေလည်းရောင်းနေရှိပေါ့နော်ရောင်းနေရှိတယ်အဲ့လိုဆိုတော့ဒီ PDF ရဲ့ long form လည်းသိဖို့လိုပါတယ် portable document format ကို PDF file လို့ခေါ်ပါတယ် portable document format ဘာဖြစ်လို့ portable လို့ခေါ်လဲဆိုတော့ကျွန်တော်တို့ PDF စာတစ်ခုကိုကျွန်တော်တို့ဒီ PDF ပြောင်းလိုက်ပြီဆိုရင်ဒီဆိုကြပါစို့ဒီထဲမှာပုံတွေပြီးတော့ဒီ table တွေအများကြီးရှိမယ်ပေါ့နော်ဒါတော့စာအုံးလေးဆိုတော့တိတ်မသိတာဘူးညဒီပုံတွေစာတွေ graphic တွေဆွဲထားတဲ့ဟာတွေအားလုံးကိုသူကခြုံပြီးတော့ဒီလိုတစ်ခုတည်းနဲ့ဖြစ်စေလို့portable လို့ခေါ်တာပေါ့နော်တစ်ခုတည်းနဲ့ဖြစ်ပြီးတော့ဒီတည်သွားလို့ရတဲ့ပုံစံဖြစ်နေလို့ဒီ PDF လို့ခေါ် portable document file လို့ document format လို့ခေါ်တာဖြစ်ပါတယ်ဆိုတော့PDF ကိုပြောင်းမယ်ဆိုရင်တော့အရင်2003ထိပေါ့နော်ခုက2019တောင်ရောက်သွားပြီဆိုတော့19မရောက်ခင်2007မရောက်ခင်2003ထိကတော့ဒီ Microsoft Word ထဲမှာ Word ကနေ PDF ပြောင်းတာတော့မရဘူးပေါ့နော်ခုကဒီ Adobe software တွေနဲ့ဒီ link ချိတ်တာတွေလည်းရှိလာပြီပေါ့နော်ဒီမှာဆိုရင် Acrobat ဆိုတာရှိပါတယ် Acrobat ဆိုတာတော့ Adobe company ရဲ့ဒီ Acrobat software တစ်ခုအဲ့ဒါနဲ့ချိတ်ဆက်ပြီးတော့ကြိုက်သလိုလုပ်လို့ရပါပြီအခုဆိုရင်ဒီမှာ SaveAs Adobe PDF ဆိုပြီးတော့လည်းပေါ်ပါတယ်ဒီလိုနှိပ်လိုက်မယ်ဆိုရင်တော့ဒီမှာ PDF file နဲ့တခါတည်းတန်းပေါ်ပါတယ်တချို့လူတွေကပေါ်မှာမဟုတ်ပါဘူးအဲ့ဒါကြောင့်ကျွန်တော်ဒီကနေမှပြောတော့ပါဘူးဆိုတော့တချို့လူတွေကပေါ်ချင်မှလည်းပေါ်မယ်မပေါ်လည်းမပေါ်ဘူးเนาะအဲ့ဒါကြောင့် SaveAs ကနေကျွန်တော်ရှင်းပြပါမယ် SaveAs ကနေကို save မဲ့နေရာကိုသွားလိုက်ပါပုံမှန်ဆိုရင်တော့ဒီမှာ document file ကိုတွေ့ရမှာဖြစ်ပါတယ် document docx ပေါ့နော် docx လို့ရေးပါတယ်2013နောက်ပိုင်းတင်တယ်2010ထိကတော့ doc ဆိုပြီးတော့doc ဆိုပြီးတော့ရေးတယ်ပေါ့နော်သူရဲ့ document file က doc ပဲဖြစ်နေမှာပါဘုတ်တူတာနေလည်းပြောပြတာပေါ့နော်အဲ့မှာsave as type ဆိုတဲ့နေရာလေးကိုနှိပ်လိုက်ပါနှိပ်လိုက်ပြီးတော့အမှာ PDF ဆိုတာရှိပါတယ် PDF နဲ့တင်လိုက်ရုံပါပဲဒီတိုင်း save လုပ်သလိုတင်လိုက်ရုံပါပဲနောက်တစ်ခုပြောဆရာရှိတာတော့ဒီ Word 97ကနေ2003အထိကို DOC 2010လဲ DOC လဲလုပ်လို့ရတယ်ပေါ့နော်ဒီမှာ DOC လို့ပေးထားပါတယ်ဒါဒီ Word 97 to 2003ကဘာဖြစ်လို့ဒီ Microsoft 2019တို့16တို့13တို့နေရာမှာဘာဖြစ်လို့ထည့်ထားလဲဆိုတော့တချို့လူတွေအသုံးပြုတယ်ပေါ့နော်ဒီ Microsoft Word ရဲ့ function တွေထဲမှာဒီကောင်ရဲ့ function တွေကိုအသုံးပြုနေစေမလို့ဒီကောင်ကိုထည့်ပေးရတာဖြစ်ပါတယ်ဆိုတော့ဘယ်လောက်ထိအရေးကြီးတဲ့ကဏ္ဍတွေပါလဲဆိုတော့ဒီ graphic ပိုင်းနဲ့ပတ်သက်တဲ့ဒီ logo design ဆွဲတော့ဆိုရင်ဒီကောင်လေးချိန်ပေးရတယ်ပေါ့နော်အဲ့လိုတွေမှာအရေးကြီးလို့ပါ Word template တွေရှိတယ်ဒါတွေတည်ထားရမယ်ပြီးတော့ဒီကောင်တွေတည်ထားရမယ်ဒီကောင်တည်ထားရမယ်ဒါတော့ဆိုရင်တော့လုံလောက်တယ်ပေါ့နော်ဒါတွေကတော့ဒီ programming ပိုင်းနည်းနည်းလေးခါမှသိဖို့လိုတာပါဒါတွေကသိဖို့လောလောဆယ်တော့မလိုဘူးเนาะဆိုတော့ PDF နဲ့ save ပြင်တော့ PDF ကိုနှိပ်လိုက်ပါ PDF ကိုနှိပ်ပြီးတော့အမှ save ကိုနှိပ်လိုက်ရုံပါပဲပြီးတော့နောက်တစ်ခု export ဆိုတာရှိပါသေးတယ်ဒါဆိုရင်တော့ PDF နဲ့တန်းဖွင့်တော့တာပေါ့နော်တန်းဖွင့်ပါပြီဆိုတော့ဒါ PDF နဲ့ PDF file ဖြစ်သွားပါပြီခုနကတော့ Word file ကိုဆိုရင် PDF file ဖြစ်သွားပြီပေါ့နော်ဒီလို select လုပ်လို့ရပါတယ်Microsoft ကနေတိုက်ရိုက် PDF လုပ်ထားတဲ့ဟာတွေဆိုတော့ select လုပ်လို့ရတယ် modify တွေထပ်လုပ်လို့ရတယ်ဒီ command ကနေအဲဒီ highlight တွေလုပ်ထားလို့ဒီတိုင်း highlight လေးတွေလုပ်လို့ရတယ်ပေါ့နော်ဆိုတော့ပိတ်လိုက်မယ်နောက်တစ်ခုက export ထဲကနေလုပ်လို့ရပါတယ် export ထဲကနေအမှ create
PDF Adobe PDF ကနေ PDF save လို့ရပါတယ်ဒီမှာ PDF done save လို့ရပါဘောနော် done save လို့ရပါတယ်တချို့တွေကရှိမှာမဟုတ်ပါဘူး Acrobat software မရှိဘူးဆိုတော့ရှိမှာမဟုတ်ပါဘူးဒီမှာ Acrobat PDF maker need to save find before continues do you want to PDF save ဆိုတော့ yes ကိုနှိပ်ပေးလိုက်မယ်အဲ့လိုဆိုတော့အမှာတခါတည်း PDF နဲ့ save လို့ရတယ်ပေါ့နော်ဆိုတော့နောက်တစ်ခုကတော့ export file နဲ့ change file type file type ကို change ချင်တယ်ဆိုရင် file type ကတော့အရှိရပုံမှန်ဆိုရင်တော့ docx document file ကနေဒီ document file ပဲ 97 to 2010 docx ကိုပြောင်းပါလားဒါမှမဟုတ် open document text လို့ခေါ်တဲ့ dot file နဲ့ပြောင်းပါလားဒါမှမဟုတ် template file dotx file နဲ့ပြောင်းပါလားဆိုတော့ဒီကောင် text file ပေါ့နော် text file က notepad နဲ့ရေးထားတဲ့ဟာပေါ့နော်notepad notepad နဲ့ရေးထားတဲ့ဟာကိုပုံမှန် default အနေနဲ့ text file လို့ခေါ်ပါတယ်ဒါကို save လုပ်လိုက်မယ်ဆိုတော့ text file ပေါ့နော် text file နဲ့ save ချင်လားဒါမှမဟုတ်RTF rich text format rich text format ကပါလဲဆိုတော့ကျွန်တော်တို့ right click နှိပ်ပြီးတော့ new တောင်းလို့ရှိရင်အောက်မှာ Microsoft Word ပုံစံလေးနဲ့ရှိတဲ့ဟာ rich text format ပေါ့နော် RTF format လို့ခေါ်ပါတယ်ဒါတော့ Microsoft မှာပါတဲ့ format တွေအကြောင်းပေါ့နော် format တွေအကြောင်းကိုပြောဒီ PDF format ပြောင်းရင်းနဲ့ပြောရင်းနဲ့ဒါတွေကိုပြောပြခြင်းဖြစ်ပါတယ်ဆိုတော့ဒါတွေကတော့သုံးဖို့လိုအပ်ရင်သုံးတတ်အောင်သိအောင်ကျွန်တော်ရှင်းပြခြင်းဖြစ်ပါတယ်ကိုက set လုပ်ခြင်းဒီ TRX နဲ့ RTF နဲ့ set ခြင်းဒီမှာ SaveAs လုပ်လို့ရပါတယ်ဆိုတော့ကျွန်တော်လုပ်ခြင်းမယ်နော်RTF format ပေါ်နေမှာဒီရ password ပေါ့နော် ဒီဘောနဲ့ PDF file ပြောင်းထားတဲ့ဟာပေါ့နော်22ဒါဆိုတော့အမှဒီ RTF file တွေပါ RTF file လေးနဲ့ရပါတယ်ဆိုတော့ကျွန်တော်ပြန်ဖြတ်လိုက်မယ်ဆိုတော့အားလုံးဒီလောက်ပြောပြရုံနဲ့တည်တင်တဲ့လောက်တည်မယ်လို့မျှော်လင့်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်